ဒါကတော့ဟိုအဖေစိုက်ထားတဲ့အပင်ပြိုးကြံပေါ့နော်အဲဒီမှာဒီမှာတော့ဒီမှာရွက်လာတွေကမောကတော့အစုံပဲဟိုနဂတ်ဆက်တို့ဘာတို့ပြီးဆက်လူတော်တော်များတယ်အပင်လေးကိုမသိရပင်လေးတော်တော်များတယ်စိုက်ထားတယ်ပေါ့နော်ဟိုရောဒါခြံနဲ့လာပြစ်လာလာပြစ်လာဆိုတော့လာတယ်ဒီကလေးဂီတာကောက်ကို AC တီးကျင်တယ်ပိုင်းညာဆိုဒီဘက်က Agent တော့ကကင်းအဲရေးတယ်မပြီးနိုင်တဲ့သချင်းတွေကိုရေးနေတယ်စာအုပ်တွေနဲ့စိတ်ပင်ကိုစိတ်ကိုကအဲ့လိုအေးချမ်းချမ်းလေးနေခြင်းတကယ်ကိုလည်းအေးချမ်းနေခြင်းအဲ့တော့ဒီအပင်နေနဲ့လို့စင်းစုံနေရတယ်တောရီထဲရောက်သွားသလိုကြည့်ကြည့်မြေဝင်ကြည့်ကြည့်တောရီထဲတကယ်ကိုရောက်သွားထင်းရှူးတွေပင်နေရှိဟုတ်ကဲ့ကိုယ်တိုင်စိုက်ခြင်းတဲ့အပင်လေးရောရှိလားဒီစိုက်ခြင်းတဲ့အပင်ကဘောမှာအဲ့လိုစက်ခွင့်ရရင်တော့နှင်းစီအနက်တို့အဖြူတို့စိုက်ခြင်းအနက်ကတော့မလွယ်ဘူးပေါ့နော်ဒီမှာစိုက်ဖို့တော့ဒါပေမဲ့စက်ခွင့်စိုက်မယ်မသေးခင်လေးမှာရောက်အောင်စိုက်အောင်ပဲအိမ်မှာအဲ့တပင်ကတော့ရောက်အောင်စိုက်ဘာလို့ဆိုတော့အာဖရိကမှာပဲပွင့်နေပန်းဆိုတော့လေရောက်အောင်စိုက်မယ်အဲ့လိုအလောစီကတော့အပင်စိုက်ဖို့အချိန်မပေးအားသေးဘူးငငယ်လေးကလေးကပွင့်နေဟိုရှစ်တန်းလောက်ကလေးကရှစ်တန်းလောက်ကလေးကနင်းစီအနက်နင်းစီနဲ့ပတ်သက်ရင်အဲ့လိုဆက်ထားတဲ့အယောင်တွေပါတယ်သဘောကျအဲ့လိုကောင်မလေးရည်သားရောပန်းသွားပြေးတယ်ဟိုကြောင်းမှာအဲ့လိုပန်းသွားပြေးတော့နင်းစီရောအဲ့လိုစိုက်ခဲနေတော့တေးချရွေးပြီးတော့သပေးတယ်ပေါ့အဲ့လိုဇလန်းနေရှိတာနင်းစီနဲ့ဇလန်းနေရှိတယ်နင်းစီရောရန် crazy ဖြစ်တယ်ဖြစ်တယ်ငယ်တော့အဲ့လိုနင်းစီကဘယ်လိုလဲမသိဘူးအမေနဲ့အမေလည်းဆိုပဲနင်းစီကြိုက်တယ်နင်းစီတို့ဆိုပဲလို့ဆိုအမေသဘောကျအဲ့လိုတော့အဓိကတော့နင်းစီအမေလည်းနှင်းစီစိုက်ရဝါသနာပါတယ်အဲ့လိုပဲငါတို့လိုပဲအဲငါလိုပဲပေါ့နော်ပြောရင်တော့အမေကဒီအနှင်းစီဆိုလို့ရှိရင်အဲ့လိုအဆက်တွေပေါ့နော်အဲ့လိုအယောင်ဇက်တွေတယောင်တည်းမဟုတ်ဘူးအဲ့လိုအယောင်ဇက်လေးသူစိုက်ရဝါသနာပါတယ်အဲ့လိုပြီးတော့တစ်ခွားလိုပါလို့အမေကအရန်သဘောကျအဲ့လိုငါတို့အဲ့လိုနှင်းစီအနက်စိုက်ခွင့်မရသေးဘူးလို့အဲ့လိုအရန်အဲ့စိုက်ချင်တာအဲ့ဒီနဲ့စိုက်ပြီးတော့ဒါပွင့်နေပန်းအောင်ပွဲကောင်းပါလိမ့်မယ်ပန်းပေးကျင်တော့အကွက်ရကောင်မလေးကိုပန်းပေးကျင်တော့မဟုတ်အဲ့ကြရင်တော့ဒီမှာဆိုရင်အဖေတို့စိုက်ထားတာဒီငကမောက်တီးလေးရှိတယ်ငကမောက်တီးလေးရှိတယ်အဲ့လိုအဲပြီးတော့ဟိုကျွဲကောကြီးလေးရှိတယ်ကျွဲကောကြီးလေးရှိတယ်အဲရှိတယ်ပြားလိမ့်မော်ကြီးတော့စိုက်ထားလားမသိဘူးအဲအဓိကတော့နန်းနတ်သီးအရင်တော့ဆိုရင်အခုနောက်ပိုင်းနန်းနတ်သီးနဲ့အထွက်နေရောလို့အရင်တော့ဆိုနန်းနတ်သီးကိုအဓိကထားဆိုင်တာအဲ့လိုတစ်နှစ်ပတ်လေတော့အဲ့လိုနန်းနတ်သီးဖြော်ရည်တွေထုတ်တယ်ဒီကနေဝိုင်းတွေထုတ်တယ်အဲ့လိုအဲ့ဒါတော့ဝိုင်းတွေနည်းနည်းအရည်တွေကတော့အမေရဲ့အဲ့လိုပေါ့နော်အိမ်နှင်းစီးပွားရည်တွေပေါ့အိမ်နှင်းစီးပွားရည်ရောနည်းနည်းဝိုင်းတွေပေါ့အဲ့ဒီကျောင်းညာရတာဘယ်လိုပြောအောင်လဲဆိုရတာဟိုအဓိက organic အဲ့ဒါတော့လုံးဝ 100% အမခံတယ် organic ပြီးတော့ဒီပင်စားပင်တို့အရွက်တွေဆိုရှင်လဲတို့ဘာလဲယူဘာလဲတို့ယူဆိုင်ကြီးကစွန်းတို့အကိုက်လံတို့ချက်မောင်းအဲအဲ့လိုမျိုးပေါ့နော်တို့စားသောက်ဆိုင်အတွက်လဲဒီအရွက်တွေပဲအသုံးပြုတာ organic ပေါ့နော်အဲ့တော့ 100% ဝယ်ကြမလို့တော့နောက်ပိုင်းဟိုပေါ့နော်တို့တွေဒီစိုက်ခင်းနေတဲ့ကိုစင်းပြီးတော့အဲ့လိုမျိုးကိုစားခြင်းတဲ့အရွက်တွေအဲ့လိုခူးပြီးတော့ကြော်ခိုင်းလို့ရတဲ့ဟာမျိုးလေးနောက်ပိုင်းလုပ်မယ်တော်တော်စီတော့မလုပ်သေးဘူးပေါ့နော်နောက်ပိုင်းအဲ့လိုဆိုင်ုံလာတဲ့လူတွေပေါ့နော်အဲ့လားဆိုင်ခင်းတဲ့ဥစင်းအဲကွာခူးအဲအဲ့လိုမျိုးအဲ့လိုအစီအစဉ်လေးရှိတယ်အဲကြော်ခိုင်းလို့ရတယ်ချက်ချင်းကြော်လို့ organic စင်ပြေတယ်အဲဟိုနက်နက်ရီနက်နက်ဖြော်ရီပေါ့နက်နက်ဖြော်ရီနဲ့ဝိုင်ပေါ့နော်အဲဒီကတော့ရင်တော့နက်နက်ယူရီလည်းလုပ်တယ်အဲ့လိုအဲ့လိုဖြတ်နိုင်ကြတာပြန်လာတော့လောဆယ်ရေအရင်တော့ဆိုင်ကြီးလိုက်ဖြန့်သေးတယ်နောက်ပိုင်းဒီတို့ဆိုင်မှာပဲတင်သားတယ်ပေါ့နော်ဆိုင်ကိုလာတဲ့လူတွေအဲလိုဘုံရောက်လာပြီးတော့အားပေးလို့ရတယ်ဒါပိတ်သက်တွေအားပေးဖို့ကြတော့ဝယ်ကြလာဆိုင်ကြီးလာတဲ့လူကဝယ်တယ်ဝယ်တယ်တို့ကြော်ညာကြီးသီးသန့်ကြီးတယ်မလားဒါကြီးကိုအထူးတလဲရေလို့ဟိုလေးတကြော်ကြော်ညာပြစ်ဖို့ကနောက်ပိုင်းမှာပေါ့နော်လောဆယ်ကတော့အင်းနေစီဝါကြီးလေးအနေနဲ့ဟမ်းမိတ်ပေါ့နော်အဲ့လိုမျိုးလေးတို့ဒီဆိုင်ကိုလာအားပေးနေတဲ့လူတွေလောက်ကတော့သိတယ်အဲအဲ့လိုမျိုးပေါ့အဲ့တော့လာကြပါသိခေါ်ရတယ်ငွေသက်ကတော့တောင်ကြီးငွေသက်လေးပါအဲ့လိုဒီကတော့ငွေသက်ကတော့တောင်ကြီးငွေသက်လေးပါအဲ့လိုဒီက
ီမှာဂီတာတိပါညာဆိုရင်အဲ့လိုပဲအဓိကဒီနေရာကိုရောက်သွားရင်ဒီနေရာတကွက်ကလောက်ကိုရောက်သွားရင်ဟိုဒီထင်းရှုပြင်ကြားရဲ့ရောက်သွားရင်ဒီကလောအဓိကကလောနော်ကလောအဲ့အဲ့ဘက်မှုလေးရငိမ့်ချမ်းတယ်ငိမ့်ချမ်းတယ်အဓိကတော့သူမျိုးပြနဲ့ဘာမှမဆိုင်ဘူးအဲ့ဒါမလို့ခုနောက်ပဲဆိုလို့ရှိရင်လည်းခီးတွေသွားကြတဲ့လူတွေကြည်နေဒီတောအုပ်တွေဘာညာတစ်ပင်အများဆုံးရှိတဲ့နေရာတွေအဲသွားပြီးအလဲပတ်ထွက်ကြတယ်အဓိကတော့စိတ်ငိမ့်ချမ်းတယ်အေးချမ်းတယ်တရားအထုတ်ထုတ်တဲ့လူတွေတော့မှဒီတော်တွေလည်းပဲဝင်ကြတာပဲเนาะမြို့ပြထဲမှာတရားအထုတ်လို့လွယ်မလဲတာเนาะတချင်းတွေကအဲတဖြည်းဖြည်းလှုပ်လာအစတော့တို့တွေတေးတန်တာပေါ့เนาะတေးတန်တာနေပထမစီစဉ်လာတာဒီကိုဗစ်မဖြစ်ခင်ပေါ့เนาะဖြစ်ခင်တလားနှစ်လောက်လောက်မှာကတေးတန်တာနေစကားပြောတာတာတကူကတို့တွေပထမတပုတ်ချင်းစီသွားဖို့တို့ချင်းစီသွားမယ်လိုင်းပေါ်ကနေဆိုသူတို့ဆီကနေပေါ့နော်သွားမယ်ဆိုပြီးအစီအစဉ်တော့နောက်ပိုင်းတေးတန်တာအဲဒီလူတွေနဲ့စကားပြောကြည့်တော့အဲသူတို့တခွေလုံးဆိုရင်လည်းစိတ်ဝင်စားတယ်လာပြပေါ့နော်။ဘာညာဆိုတော့အဲ့ငကဲအဲ့ဆိုလဲတခွေလုံးလောက်ကြဆိုဟေးဆိုရဲတခွေလုံးလောက်တာလောက်လဲလုံနေပြီးကန်နီးပေါ့နော်ပြီးကန်နေအချိန်ကြတော့ဒီ COVID-19 ဝင်လာတယ်အဲ့တော့အခု second waveထလာဆိုတော့ဒီ second wave မစခင်လေးမှာပေါ့เนาะဒီတို့ဒီ vocal final show အကုန်လုံးပေါ့เนาะ final show လုပ်ဖို့စီစဉ်ထားတယ်စဉ်းစားရတဲ့အချိန်မှာပဲဒီ second wave ထလာတယ်ဆိုတော့ရောစီရော duty တော့ယူရတယ်သိပြီးတော့အဆင်ပြေမယ်ဆိုတော့တို့ဘယ်လိုမျိုး final show ချောအောင်မယ်ပေါ့เนาะတပတ်လောက်ပါပဲအချိန်ယူပြီးပြီးအဲတခွေစာရပြီပေါ့သူတို့အခွေအဲ့ဒါကပြီးွားတော့မှဒေသနာနဲ့ထပ်စကားပြောရမှာပဲသူတို့ဘလို့စီစဉ်တာလဲပြောင်းလဲပါရှိလဲမသိသေးဘူးเนาะတော့ဆရာကတော့ကြာပြောထားတဲ့ agreement ကကြာခဲ့ပြီဆိုတော့လေเนาะသူတို့ဘာပြောင်းလဲရှိအောင်လဲတော့မသိဘူးသူတို့ဘက်ကလည်းအလုံးဆယ်ဖို့ပေါ့ဆယ်ဖို့ဒီအခုဒုတိယအခွေတော့ဆယ်ဖို့ကြစ်ကြစ်လေးလေးတောင်းမယ်ပေါ့เนาะတော်မတော့ mini album 5ဖို့လောက်တော့သွားမယ်ပါညာနေတော့လုံနေတာပဲဒါပေမဲ့တကယ်လို့တေးတန်တာထုတ်မယ်ပါညာ10ဖို့ဆိုတော့10ဖို့ပေါ့တကယ်လို့သူတို့ဘက်ကအကြောင်းလဲတကူရှိရယ်ဆိုရင်တော့အဲကိုဘသာကိုသွားမယ်ဆိုရင်တော့တော့စေဒီကြားထဲမှာ MTV တဖို့အမြန်ဆုံးရိုက်ပြီအဲအဲ့ဒါလေးတော့အရင်ဆုံးတင်ပြမယ်နဲ့တွေ့တယ် YouTube ကနေ YouTube ကနေတင်ပြမယ်နဲ့တွေ့တယ်စီစဉ်ကတော့အများကြီးပဲဂျာကြီးစီစဉ်တယ်အများကြီးပြောင်းလဲမှုတော့မရှိဘူးအများကြီးပြောင်းလဲမှုမရှိဘူးတနေ့ကြီးဆိုတဲ့သချင်းတွေတနေ့ကြီးအပြည့်ပြည့်တဲ့တွေတီးပြီးသားအဲ့ထဲရပဲမထွက်ဘူးရေမထွက်ဘူးရေအကြောင်းအရာတွေရောကြောရိုးတွေရောဘာမှပြောင်းလဲမှုမရှိဘူးဒီတိုင်းပဲအရင်တိုင်းပဲကွဲတာပြဲတာတွေပါမှာတော့ဒါပါကိုယ်ရဲ့သချင်းတွေကိုပါအောင်လားကိုရေးတာလားကိုရေးတာတော့မပါသေးပါဘူးအဲ့တော့နှုတ်သေးတယ်နှုတ်သေးတယ်ကိုတိုင်ကအားမရဘူးအဓိကကိုကိုတိုင်းလက်ပြမလုံသေးလို့အဲ့တချင်းနေမထွက်သေးဘူးပေါ့နော်။ဒါချင်းရောအဲ့လိုရေးတယ်ရဲ။အာပြင်းပြတာကြာပြီပြင်းပြနေရကြာပြီမအပ်ဆက်တာအဲ့လိုမျိုးရေးလိုက်မကြိုက်လိုက်ရေးလိုက်မကြိုက်တခုပေါ့နော်အဲ့လိုမယ်လိုဒီလေးကြတယ်ဒီတန်စင်လေးကြတယ်အဲ့ငါဒီဖရင်နဲ့အဲ့ဟိုစာသားကိုစွတ်ပြန်တော့လဲစာသားကိုအဲ့လိုဟိုဟာမလျှော့ချင်းဒီဟာမလျှော့ချင်းပေါ့နော်။အဲ့ဒါကိုအဲ့လိုမျိုးကိုက်ညီမှုကိုမရှိသေးဘူး။အဝင်ခွင့်ကြမဖြစ်သေးဘူး။ ready ဖြစ်တော့အရန်ကိုရေးကျင်နေပြီ။ရန်ကိုရေးပြီးဆိုပြကျင်နေပြီအဲ့လိုပဲပြည်သက်တချို့ပြည်သက်တွေလည်းပြောတော့ကိုယ့်ကိုရေးပြီးဆော့ပါညာနဲ့အားပေးစူးစမ်းနေတယ်တီးရီတွေကဒီခွေမှာထူးထူးဆန်းဆန်းလေးတွေပါတာအဲပထမဆုံးဟိုပေါ့အဲကိုချင်းကျွယ်တယောဆရာပေါ့နော်တယောတို့လေကိုချင်းကျွယ်ပါမယ်ပြီးတော့အစ်စ်ထဲကကျွန်တော်ငယ်ငယ်ချင်းစိုးမိုးဆိုတဲ့ငယ်ချင်းတယောက်ပါမယ်ပြီးခါကျတော့ဒီကျွန်တော်အရင်ဒရာမာပေါ့နော်ဒရာမာအာကာလှတော့ရေးထားတဲ့တချင်းလေးတစ်ပုတ်ပါမယ်အဲသူတချင်းဆိုလို့ရှင်အမေနဲ့ပတ်သက်တဲ့အကြောင်းလေးထူးထူးခြားခြားလေးဆိုဒီအခွေမှာပါတာအမေတချင်းလေးတစ်ပုတ်ပါမယ်နားထောင်ကြည့်ပါအရန်ကောင်းတယ်အရန်ကောင်းတယ်ကျွန်တော်အဖြစ်ပြန်တဲ့အရန်ကိုထူးဆန်းစွာတိုက်ဆိုင်တယ်အဲသူရေးထားတာပေါ့နော်အာကာလှတော့ရေးတဲ့တချင်းလေးတစ်ပုတ်ပါမယ်ပြီးတော့တာဒီလူပါမယ်အဲဂျန်တဲ့လူတွေကတော့ပထမတစ်ခွေမှာရေးထားတဲ့အဲတီးစော်လင်းမို့ပါမယ်အဲတီးကောင်းစော်ပါမယ်တီးမုံမင်းပါမယ်ဆံမြင့်မောင်ကတော့အာတောင်းလာတာအခုချိန်ထိ
ဒီဆရာမပေးသေးဘူးရဲ့အဲ့လိုမျိုးတကယ်လို့အခွေထဲမှာမပွားဖြစ်လဲတသက်ပေါ့နော်တီးတန်အဲ့လိုမျိုးတပုတ်ချင်းစီအဲ့လိုသွားတဲ့တည်းမှာဆရာတချင်ပါလိမ့်မယ်တကယ်လို့အခွေထဲမှာမပွားဖြစ်ခင်ရမှာဟောဆရာမအားဘူးရဲ့တော့ခဏခဏကြည်တွန်းတော့ဆရာစိတ်ဆိုးမှလည်းကြောက်တယ်တကယ်ကြီးကိုတူတာဘာလို့လဲဆိုတော့အဓိကကတော့အဲ့ chart အဲ့ကလေးပေါ့နော်ဒီအကာလတော့ဖြတ်တန်းနဲ့အဲပုံစံလေးနဲ့အဓိကတော့စိုးပုံစုံနီသွားထုတ်နေလို့လေတူစိုးပုံစုံနီတူနေတော့အဲ့တချင်းအကြောင်းအရာကြီးကအမေကိုဆိုပြီးတော့အမေကိုပြကြည့်ကြမှာအမေကနေရတဲ့လို့တော့ငါထင်တာဆိုတော့ feeling တော့ရတယ်ပေါ့နော်အဲ့ချင်းအဲအဲ့လောက်ထိကိုတိုက်ဆိုင်မှုတွေများတယ်ရန်ကောင်းတယ်တချင်းနာမည်ကမာတာတဲ့မာတာ frame ကအဲလွယ် frame ကဘယ်လိုပြောမလဲအဓိကတော့တားစိုးတွေအကြောင်းရေးထားတာသားစိုးတွေအမေကိုပြန်ချစ်တဲ့အကြောင်းလေးပြန်ကြည့်တာဒါပါပဲသားစိုးတွေကိုပိုင်ဆိုင်ထားတဲ့အမေတယောက်ရဲ့ခံစားချက်လေးပေါ့လေအဲ့အကြောင်းလေးဆိုတော့ဗောအရန်ဆိုတာအရန်ဆိုတာခုတော့လိန်မှာပါပြီစိုးဘူးမှလည်းလိန်မှာဖို့ဖြစ်လာမှာမစိုးဘူးနဲ့လိန်မှာဖို့ကမလွယ်ဘူးဒါပေမဲ့တခုတော့ရှိအောင်နော်အဲ့လိန်မှာလာတဲ့ဟာကကိုတီးစိတ်နဲ့ကိုလိန်မှာလာအဲ့ရန်တမိုးရှိစိုးဘူးတဲ့လူတိုင်းဒီစိုးဘူးတဲ့စိုးတဲ့ကောင်တွေဘဝကနေအဲ့လိုမျိုးဒိမ်မာတဲ့ဘဝကိုကူးသွားတဲ့လူတိုင်းတည်တဲ့အဲ့ feeling ဒီမှာတော်တော်များများလည်းစိုးတဲ့တာကူကိုချစ်တယ်အရန်ချစ်ကြတာအဲ့လိုမျိုးအဲ့အကြောင်းလေအဲ့ချစ်တဲ့စိတ်တွေအဲ့မြစ်တာတွေပြန်ပြီးဝင်လာလို့အဓိကတော့လိမ်မာဖြစ်သွားအဲ့ဒါဗျာအတ္တိတရားကိုကောင်နဲ့မရောက်မချင်းဘလို့ပြောပြောဝင်မှာမဟုတ်ဘူးဝင်မှာမဟုတ်ဘူးကျွန်တော်တို့ကြီးလည်းကောင်းအောင်ပြောခံခဲ့ရတာပဲပြောပြကြတာပဲအကုန်လုံးပုံဝင်ကြရလဲရှိတယ်မိဘတွေကလည်းရှိတယ်ဟဲ့ဒါမဲ့ဟိုလေအဲ့ဒီအတီတရားမွေမချင်းရလေမရဘူးဖရာတော်မှကြွမှဟောတာမကြွမှဟောဘူးတို့ဖရာအဲ့လိုလေရှိတယ်သူ့ဝတ်ပေါ်တော့သူ့ကံပါလာကိုရီးယားကံကောင်းနေပြောမယ်အဲ့လိုဒီအတီတရားဝင်သွားတော့ဝင်သွားတဲ့အချိန်ကိုအုံနောက်ကလက်ခံတဲ့အချိန်အဲ့ဒီအချိန်တပြိုင်နက်သွားဖြစ်တော့ဘူးအဲ့ဒီအချိန်မှာအတီတရားဝင်သွားတော့ကောင်းတဲ့ဘက်ကိုကိုကိုတိုင်ကလိုလိုချင်းကောင်းတဲ့ဘက်ကိုသွားချင်းစိတ်ပေါ့အဲအဲ့ဒါအဓိကကတော့အဲ့လိုမျိုးကြီးသားစိုးသမီးစိုးတွေကိုဆိုတော့အခုသွားပြောလိုက်လို့လေဟာဒီကောင်ကဘာညာဆိုဖြစ်လာမှာအကုန်လုံးကဆိုတော့မပြောတော့ဘူးအဲ့အတ္တိတရားလေးမြ мян ရပါစီပဲဆူတောင်းတယ်ဆူတောင်းပေးတယ်ကိုကိုတိုင်လည်းအရင်တော့အဲ့လိုပဲလာပြောမသိဘူးဘာတော့ပဲလဲပေါ့နော်အဲ့လိုမျိုးကြီးရှိခဲ့တယ်ဆိုတော့မပြောမယ်ဆိုတော့ကျွတ်မှကျွတ်ချိန်တိုင်းသွားနေသူကျွတ်သွားပါပဲတကယ်ပြောတာမပြောမရှိအဲ့တော့အဲ့အမျိုးကြီးကိုသွားပြောအာဒီမှာတာဆိုတမီဆိုတွေကိုစားဟာဆိုပြောထက်နေကြီးတော့ပြောထက်နေကြီးဖောင်းမဲဖြစ်တော့အဲ့တော့မြ мян လေးအတိတရားရပါစီပဲဆူတောင်းပေးတယ်ဆိုးတာလဲဆိုးကျင်လို့ဆိုးတော့မဟုတ်အကျော်တရားမျိုးမျိုးနဲ့သူကဆိုးပြစ်သွားတော့ဘူးမတော့မဆိုးကျင်ပါဘူးနော်ဘယ်လိုပြောမလဲအားလုံးကတော့ဖေချစ်မေချစ်တွေဖြစ်ချင်ကြတဲ့လူတွေကြီးပဲလေနော်အဲ့လိုပဲသူကသူနေထိုင်ပြောရင်းဆိုရင်းနဲ့ဟိုတာဆိုတွေဖြစ်သွားတော့မသိဘူးရဲ့ဒါတော့စိုးဘူးတဲ့ပုံစံတွေအကုန်သိမှာပေါ့နော်ဘယ်လိုတကယ်အတော့ပါစတန်းလင်းပါတယောက်100%ပြည့်မီတဲ့တာတယောက်စူးစမ်းနေပြီဖြစ်လဲဖြစ်နေပြီနော်ဒီလိုပဲစိုးနေတက်လန်းကနေကောင်းဖို့ဖြစ်လာတာပေါ့ဒါပါပဲအဓိကတော့မိဘမြတ်တာပေါ့မြတ်တာတရားအရင်အေးချမ်းနေဗျအရာရာမြတ်တာအောင်းနိုင်ပြီလားအဲ့တော့ကျွန်တော်ကသိမ့်ပိုက်ခံအော်ဟဲ့လေမြတ်တာအရာရာအေးချမ်းနေကြအဲ့လိုလူတယောက်ရဲ့စိတ်ကိုလည်းတော်တော်ကြီးပြောင်းလဲသွားစေဒါမှလည်းအချိန်တော့ပေးရတာပေါ့နော်ဘေးရှင်မှာမိဘဆိုတာအခုတော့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 ပါဆန်ပဲယနေ့ချိန်ဒီဆန်တော့ပါဆန်ရေးပါချက်နေကြီးယနေ့ချိန်ဒီဒီလိုမျိုးနေနိုင်နေတာမိဘတွေကျေးဇူးပဲအဓိကမိဘရာလဲဟိုအစိုးရတာဒီရေနုံရလမ်းကြောင်းပေါ့ဗျအဓိကတော့အဖေရောအမေရောအယံဝါဒနာပါအဖေဆိုအယံသချင်းဆိုတာသချင်းဆိုအယံဝါဒနာပါအဲ့လိုတခါကြရင်အဲ့လိုငါတို့တွေတွာလာနေတဲ့နေထိုင်နေတဲ့ပုံစံတွေကြည့်သူအားမရယနေ့ချိန်တွေလည်းအားမရအဲ့လိုပြောတော့အဖေကအဲ့လိုငါမင်းတို့ကွာငါသာဆိုရင်ဆိုတဲ့ဟာမျိုးအများနဲ့ယနေ့ချိန်တွေပြောတော့အဓိကတော့အမေပေါ့နော်အမေကသူ့သားလေးမြင်ချင်တယ်ဆိုလို့အဲ့လို melody ပေါ်ပြန်ပြစ်တယ်ပေါ့ဒါပါပဲပြောနေကြပါပဲဒါတွေကတည်ပြီးသားတွေဟိုမိဘတွေကဘာမှတော့တာသမီးတွေကိုအာဒါလောက်ရမယ်ဟိုကလောက်ရမယ်ဒီကလောက်ရမယ်တော့ကန့်တမထားဘူးအဓိကတော့ကိုဝါသနာပါရနဲ့အောင်မြင်စေခြင်းနဲ့ရှောက်လန်းစေခြင်းနဲ့အဲသူတို့ဆန္ဒတော့ဒါပါပဲအဲ့တော့
စိတ်မကောင်းဘောเนาะအာဒါကြီးတွေဒီလိုကြီးတွေကြာကြန့်ကြာပြီးတော့လူဖြစ်နေတဲ့အပေါ်မှာဗောနော်ကိုကလည်းအဓိကကြန့်ကြာမှုဘိုင်းမှာကတစ်စိတ်တစ်ပိုင်းဘာပါသေးလဲဆိုတော့အခုဒုတိယခွေမှာကအဲ T1 အစ်စ် T1 အစ်စ်ဗောနော် T1 ကိုဘန်နဲ့ကိုတက်တာသွားဖို့လဲဖြစ်လာခဲ့တာဗောနော်အဲ့တော့အဲ့ဘန်နဲ့လဲအသားကျဖို့တော့ကအချိန်ယူခဲ့ရတာ3နှစ်4နှစ်အခုဆိုရင်4နှစ်တည်းဝင်လာပြီသူတို့တွေနဲ့အဲ့လိုပဲဒီအခွေကိုတည်ရင်တည်ရင်နဲ့ဗောနော်အတသားရဲ့တော့ကြပြိုင်နေသွားကြတော့ဗောအဲ့တော့ဟိုညီတွေကလဲအစ်စ်တွေဆိုတော့အသူတို့ကလဲဘာပြောဟိုဒီကိုအခွေတီးတယ်ဘာညာဆိုတော့သူတို့ကလဲအနည်းနဲ့များတော့ပရက်ရှာပြီးတယ်အဲ့ပြီးတော့မကြိုက်မချင်းဗောနော်သူတို့ကြီးလဲကြိုးစားပါတယ်ဒီလေဟုတ်တယ်နှစ်ယောက်မဟုတ်ဘူးအဲဟုတ်တယ်နှစ်ယောက်သုံးယောက်ဖြစ်သွားပြီလားမသိဘူးเนาะသုံးယောက်ဖြစ်သွားပြီလားမသိဘူးဟုတ်တယ်နှစ်ယောက်လားမသိနှစ်ယောက်လားမသိဘူးသိတော့မသိကြတော့ဥမာကိုဇာနီကလေးတွေနဲ့ဟာရောနေတာကိုဇာနီကသုံးယောက်เนาะကိုဇာနီသုံးယောက်ဟုတ်တယ်မပြောဘူးလားဟိုသတ်တခွေတယောက်ကိုဖြစ်နေတာဆရာသားကြီးဟာကိုလည်းမပြောဘူးလားကိုကြီးအိမ်နာပြီးတော့အဲ့ဒါဆိုတော့အာအဲ့ဒါပြောမှုတယ်ဒီမိကွန်းကတော့တီးပြီးသားမလို့မေးတာနဲ့တူတယ်တခါပြောမှုတယ်အာကိုကြီးတွေ့တိုင်းပေါ့နော်သူပြောပါလေကိုကြီးခင်ဗျာအဲ့အိမ်အောင်ပြုတော့တွေ့တိုင်းပြောဟာဘာဖြစ်လို့တော့ဘာဖြစ်လို့လဲသားဒီငါ့ကိုဘာဖြစ်လို့လဲတွေ့တိုင်းအဲ့ပွဲမှာတွေ့လေလူရသူရတယ်လေကိုကြီးအိမ်အောင်ပြုတော့ခင်ဗျာကြည့်ရလားဘယ်နေရာမှာတွေ့တယ်ခင်ဗျာတယောက်တည်းအဆင်မပြေဘူးဟာဘာဖြစ်လို့လဲငါ့ဘာဖြစ်နေလို့လဲဆိုမဟုတ်ဘူးခင်ဗျာခင်ဗျာဗျံပရာဖြစ်နေတာကြာပြီလေခင်ဗျာသိရမလားဟာဘာဘယ်ဗျံပရာပြောခင်ဗျာဗျာတော်သိခင်ဗျာအထိတ်ခွလေးနဲ့မှာခင်ဗျာကျွန်တော်တို့ဆိုကြည့်ဒီမှာကြည့်ဟိုအထိတ်ခွနဲ့အဲသိရမလားခင်ဗျာအထိတ်ခွလေးတော့ရှိသင့်ပြီအဓိကအိမ်တော်ပြုစေချင်တာခင်ဗျာအထိတ်ခွမရှိရင်ကျွန်တော်တို့ကဗျံပရာကြီးခင်ဗျာဗျံပရာဘွားကိုခင်ဗျာနေပြောနေတော့မယ်ဟာအေးအာတွေ့တိုင်းအမြဲတမ်းအဓိကအိမ်တော်ပြုဖို့ခင်ဗျာကျွန်တော်တို့လူမျိုးအထိတ်ခွမရှိရင်အရင်ဗျံပရာနိုင်တာပေါ့နော်အထိတ်ခွလေးရှိမှာပေါ့ตัวเนี่ยแหละไอ้หลูอถิ้งกุกูชื่อโหอะยังนู้สอเลยกูได้จ้ะเหรอกูได้กูได้อ่ะเฉยๆตีหล่าบาเลยมั้ยพี่ซิกูไม่ไหวอ่ะไตท้วนน่ะไปชื่อได้ไอ้อะไตท้วนน่ะจาพี่ตูก็แล้วมีฉี่จินเลยบาญาโหอะอมีสอได้อภีอภีอภีอ่ะอดิก็อภีเนี่ยไอวันอภีบอร์ดาเนี่ยသူတို့တာသမီးတွေအိမ်တော်နေပြုတ်ကုန်ကြပြီလေအဲ့တော့အားရောင်ဝမ်းကြည့်ဟေးမင်းသားမင်္ဂလာမဆောင်သေးဘူးလားတော့ဗောသိရမလားသူလည်းနည်းနည်းဂုံယူချင်ပါဘောအေးငါသားတော့လောစရာတော့ယူချင်စိတ်ရှိသေးပါဘူးကွာဗောသိရမလားအေးလှုပ်တော့ယူတော့ငါဒီမှာငါတို့တာသမီးတွေကမှမြည်တွေကြီးနေရပြီဗာညာအဲသူပေါင်းသိနေကြတယ်မှာအဲ့လိုတွေတော့ရှိတော့နည်းနည်းအဲ့တော့အမှန်တရားပြောရရင်ယူသေးချင်ပြီဗောအဲ့တော့ဟုတ်လိမ့်မယ်အထင်းခွရှိမှာဟုတ်လိမ့်မယ်အထင်းခွမရှိရင်ဘာလို့တော့မိဘတွေကကိုကိုသွားရနေရတောက်လျှောက်မလိုက်နိုင်ဘူးလေနော်တောက်လျှောက်မလိုက်နိုင်တဲ့ခါကျတော့အထင်းကိုလင်းနေမှာအထင်းကိုဆိုတောက်လျှောက်လိုက်တော့မှသိတယ်မလားအဲအဲ့လိုမျိုးဗျံပရာကတော့မဖြစ်ချင်တော့ဘူးရဲ့တခါကျရင်လေကိုနေရထိုင်တာပြောတော့ဆိုတော့တခါကျရင်ဗျံပရာကစံနေလာတော့မသိဘူးနော်အဲအမျိုးလေးအထင်းကိုလင်းနေကြအစင်ပြေတော့အချိန်တန်မှာအချိန်တန်တော့လည်းတိလာမှာဟုတ်အဲတွေ့ပြတယ်အဲအခုအခွေထဲမှာပါတယ်သရှင်တစ်ပုတ်ဆိုတော့ तू အိမ်ကိုလာလဲရင်လေအာသူဆိုရင်လည်းအားမရဘူးဗောနော်ခမားကြီးဗျာအဲ့လိုမျိုးလုံနေဘလောက်ကြာနေပြီလဲခမားဘာတချင်းလို့လာလို့ရင်လည်းပေးမယ်ကျွန်တော်ပေးမယ်ဆိုတော့အဲ့မှာသူတချင်းနေရှိပြားချင်းနေတီးပြသူကိုတိုင်းအကြိုက်လားအေးကြိုက်တယ်ရတူတူစမ်းစမ်းပဲသူအဆပြနှစ်ပုတ်တီးပြတယ်အဲ့နှစ်ပုတ်လုံးအရန်သဘောကြွားအဲ့တချင်းကောင်းစင်ကပြန်အစ်စဖို့ရဲ့အစ်ကပြန်စဖို့ရဲ့တူတူစမ်းစမ်းပဲဒီအခွေတိုက်တယ်လဲအဲ့နှစ်ပုတ်ထဲကအဲ့တခုကိုကောင်းစင်တခုပေးမှာပြန်အစ်စဖို့ရဲ့အစ်ကပြန်စဖို့နှစ်ပုတ်အရန်ထူးဆန်းတယ်သူတော်ပြောတယ်အာခမရတယ်ထူးဆန်းကြီးပြတယ်အဲကျွန်တော်စီရယူရတဲ့ရှင်တဲ့ဘုတ်ကအဲအဲ့လိုမျိုးတွေ့ပြတယ်နောက်ပိုင်းဒီဟိုဒီကသူ့ရှိုးပွဲအရန်သွားနေရလဲပါတယ်ပြတိတ်မတွေ့ဘူးတော်တော်များများတယ်ဆရာကြီးကဒီမှုံပြီးမှနေရများတယ်ငုံနောင်းပါပဲကာကြရင်သူအဲ့လိုကာရင်ပဲပြသွားရင်အာကိုကြီးဆိုင်ဖြစ်ဖြတ်သွားရင်ဝင်လာတယ်လောက်အဲအရင်တော့အာမရခဲ့တဲ့အပိုင်းတွေခြံထားပြီးရောနော်အခုအားလုံးကိုပြောချင်တာတခုကတော့အိုင်အပြင်းနဲ့တစ်နှစ်ကြီးလာနေပြီညီကိုလိုနေလာကြတော့လေညီကိုအဓိကတော့ဆရာသပည့်ဆိုတယ်ညီကိုလိုနေလာကြတော့ဟို
အဓိကတော့နှစ်မျိုးတွေဗျာနှစ်မျိုးတွေတွေးပြီးတိုင်းနှစ်မျိုးတွေပြီးကတော့အရင်ခွေထဲမှာလည်းသူရေးထားတဲ့သင်းတပုတ်ပါချစ်သူသင်းပေါ့နော်အဲချစ်သူသင်းဆိုတိုင်းတတိယတတိယအဲ့ဒီအကြောင်းအရာလေးပေါ့နော်သူနဲ့ဖြတ်တန်းခဲ့တဲ့ဟာလေးတတိယကိုရပိုင်းရတော့မှအဲဒီဦးလေးရဲ့အမအကြီးဆုံးနဲ့တော့မှလူစကားပြောပြသေးတယ်သူတို့တွေလည်းအဲ့ဒီတော့ဒီဦးလေးနဲ့ပတ်သက်လို့တို့ဖြူထားဘူးလေအင်တာဗျူးအခုလောက်ထားဘူးလေဆိုတော့အဲ့ဒါလေးသူတို့ကြည့်ရတော့သူတို့တတိယတယ်စိတ်မကောင်းဦးလေးနဲ့ကဦးလေးကရမ်းချစ်ဖို့ကောင်းတယ်အဓိကတော့ချစ်ဖို့ကောင်းတယ်လူငယ်တွေကိုရီးယားအစပြိုင်ကတော့သူတို့တွေ့တော့နှစ်ဖူးတွေဒူးတွေတွေ့တော့ရမ်းကြောက်တယ်ရမ်းလေးစားတဲ့လူဆိုလေအနာမကက်ရေအဲဒါမဲ့ကျိုးဆိုတယ်ဟိုလေသူတို့ဟဲ့ကြီးဟန်ကြီးနေသူ့မှာမရှိဘူးလူငယ်အဓိကတော့လူငယ်တို့ရမ်းအားပေးတယ်လို့ကျိုးဆိုတယ်အဲတချင်းရေးတာဝါသနာပါတဲ့လူတွေသူ့နာကက်ရင်လည်းအားလို့ပဲသူသင်ပြပေးရောနော်ဘာညာအဲကိုရီးပြိုင်ပွဲတော့လည်းတချင်းတွေပြိုင်နေဘာညာအဲ့လိုသူရွေးပေးတယ်သူတို့အားလုံးပေါ့နော်ထိုင်နေအကုန်လုံးအဓိကတော့အဓိကတော့ညီကိုရင်းနေလို့ပဲဆက်ဆံတယ်လူတိုင်းဟုတ်ဆရာဆရာညီကိုရင်းမှာညီကိုရင်းလို့ဆက်ဆံတာအရင်သူနဲ့ဟိုနေရရင်လွတ်လပ်တယ်အဲ့ပြောဆိုနေပညာလည်းရတယ်သူနဲ့ပြောဆိုနေရဘယ်အရာမှသူနဲ့တွေ့နေရတဲ့အချိန်ပြောဆိုနေရတဲ့အချိန်ဘယ်အရာမှအလားအသတ်မဖြစ်ဘူးအဲဦးလေးကြောင့်ပြသွားကွန်းတီးတော့နော်ကွန်းဝါဘူးတဲ့လူတိုင်းသိတယ်ကွန်းတီးတဲ့ကိစ္စတော်တော်စိုးတယ်ကွန်တီရတော့ဆိုးတယ်လို့အခက်မသိရင်ပါနော်တည်တက်တယ်ဆိုတော့ရင်တော့ကြားဘူးတယ်ဒါမဲ့ဦးလေးတကယ်ဖြစ်တော့တော့ကွန်အဲ့လောက်ထိပြတ်သွားတာစိတ်တော်တော်နာသွားတယ်ဖြစ်တယ်ဘောနော်ဘာမှမဟုတ်တဲ့အရာလေးတစ်ခုနဲ့ပြကျွန်တော်ပြောချင်တာသိလားဆုံရှုံသွားတာလေဆုံရှုံသွားတာတို့မန်တိုင်းတစ်ခုလဲသွားသလိုပဲဂီတာအတွက်တော်နာပိတ်တက်တွေကတော့မမေ့ကြသေးဘူးနော်သူရဲ့တခြင်းနေရအစဟာဒါမေးလို့မရဘူးဒါမေးလို့မရဘူးမေးကောင်းတဲ့အရာမဟုတ်ဘူးဒါမဲ့အခုနောက်ပိုင်းလူငယ်တွေသိအောင်လို့ပဲပြောပြတာတခုပဲတို့အရင်ရှိပြီးသားတည်ပြီးသားလူတွေကတော့မေးလို့မရရင်းနေချိန်ဒီပဲရှင်သန်နေတော့မှရင်းနေမှာကျွန်တော်တို့မမြင်ရတဲ့အရက်မှာဦးလေးတယောက်အဆင်ပြေပါစေမကြတော့ဘူးလုံးဝမကြတော့တာဒီအခုတပတ်လောက်အခုဂျူဒီတော့ယူလာတယ် Focal Final Shot ချောဖို့နော်တပတ်လောက်တော့အချိန်ယူပြီးသွားရင် ready ဖြစ်ပြီအဲ့တော့နည်းနည်းလေးကြာလဲတလားနှစ်လားတလားနှစ်လားတို့ဒီနှစ်ကုန်ပိုင်းကတော့တည်ကြသလောက်ပဲဒီနှစ်ကုန်ပိုင်းကတော့တည်ကြသလောက်ပဲမယုံမလုံဘူးနော်ဒီကြားထဲမှာကတော့တို့ MTV တပုတ်လိုရင်လာရင်လာလိမ့်မယ် YouTube ကနေအဲ့အရင်ဆုံးတင်တယ်အဲ့တို့အခွေရကတော့လုံးဝတည်ကြဘောက်ကတော့ဒီနှစ်ကုန်ပဲအဲ့တော့မိုင်းရစရာမရှိဘူး